ကြွေးတကူရဲ့လွယ်မှလည်းဘဝတွေခါအောင်ဖြစ်စီစေနိုင်တဲ့လေအတ္တတွေအစိတ်တင်တဲ့အခါဒါအနာတရားတွေကြီးချန်ခဲ့ပြီနောက်ဆုံးထွက်တဲ့ထီအောင်ငြိမ့်လို့မရအောင်လောင်မြိုက်တော်မီတော့ပါတွေတော့တာတွေအတင်းညာတရားကိုမိုင်းမောင်စေတဲ့လေနှလုံးသားတွေအမုန်းပွားတဲ့အခါဒါပြည့်စီခြင်းရဲ့